မင်္ဂလာရှိသောညနေခင်းဖြစ်ပါစေ။သင်တို့အားလုံးပေါ်၌ကျေးဇူးတော်နှင့်ညီသက်ချင်းကောင်းကြီးမင်္ဂလာယေရှုခရစ်တော်ထံတော်ပါမှတက်ရောက်ပါစေ။ကျေးဇူးတော်ကြောင့်ဩဂတ်လ22ရက်နေ့သို့ပို့ဆောင်တော်မူသောဖခင်ကိုကျေးဇူးတင်လို့နေ့ရက်စဉ်တိုင်းကြည့်ရှုတော်သူများခန္ဓာစိတ်ဝိညာဉ်ညီသက်ချင်းသခင်ယေရှုခရစ်တော်ထံတော်ပါမှတက်ရောက်ပါစေ။ဆုတောင်းကြပါစို့ဖခင်ကျေးဇူးတင်ပါတယ်။ဒီကနေ့ညနေတစ်ဖန်ကြားရမယ့်တရားစကားတိဆောက်ဆရာဖြစ်စေပါ။ကျေးဇူးသူအားလုံးကိုကောင်းချီးပေးလျက်သခင်ယေရှုနာမအားဖြင့်ဝေငှပါရယ်ဖျားအာမင်ဖျားခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရယ်ကျွန်တော်တမန်တော်ရှင်ပေါ်လူအပေါ်မှာသစ္စာရှိတဲ့လှုပ်ဖို့ဆောင်ဘက်များနဲ့သစ္စာမဲ့သောသူများကျွန်တော်လေ့လာနေပါရယ်အဲ့တော့ကျမ်းစာထဲမှာတမန်တော်ရှင်ပေါ်လူအပေါ်မှာသစ္စာရှိတဲ့လှုပ်ဖို့ဆောင်ဘက်17ယောက်လောက်ရှိပါရယ်အဲ့ဒါကိုကျွန်တော်တရက်တရက်စီလေ့လာတာဒီနေ့10ယောက်မြောက်ထိရောက်ပြီဖြစ်ပါရယ်အဲ့တော့ဒီတမန်တော်ရှင်ဘောလူပေါ်မှာလားသစ္စာရှိတဲ့သူတွေအဲ့ဆက်တယောက်ပြီးရင်သစ္စာမဲ့တဲ့သူတွေကိုကျွန်တော်စပ်ပြီးလေ့လာသွားမှာဖြစ်ပါတယ်။အဲ့တမန်တော်ရှင်ဘောလူပေါ်မှာသစ္စာရှိတဲ့လူဖို့ဆောင်ဘက်တွေပါနံပါတ်1ကတော့ရှင်လုကာဖြစ်တယ်။ရှင်လုကာကတော့တမန်တော်ရှင်ဘောလူနဲ့ခီးစဉ်တော်တော်များများမှာလိုက်ခဲ့တယ်။နောက်ဆုံးရှင်ဘောလူနောက်ဆုံးယောမထောင်မှာအချင်းကြပြီးနောက်ဆုံးထွက်သက်အထိပြောချင်တာသေတဲ့အချိန်ထိရှင်ဘောလူနားမှာဒီလုကာကရှိခဲ့တယ်ရှလုကာရှိခဲ့တယ်ဆိုတဲ့သဘောမျိုးတော့တွေ့ရပါတယ်။နောက်ရှလုကာကျမ်းတစ်ချမ်းကြီးတယ်ရှလုကာခရစ်ဝင်တဲ့တမန်တော်ဝတ္ထုဖြစ်ပါတယ်။ဒါတွေကိုကျွန်တော်လေ့လာခဲ့ပါပြီ။နံပါတ်1ကတော့အာကုလနဲ့ပိကီလဒီလမယားနှစ်ယောက်ကတဲရှင်ချုပ်တယ်။ရှင်ဘောလူနဲ့အတူတဲရှင်ချုပ်ပြီးအမှုတော်မြတ်မှာသူတို့အစီခံတယ်။ရှင်ဘောလူပေါ်သစ္စာရှိတဲ့လှုပ်ဖို့ဆောင်ပတ်တွေဖြစ်တယ်။နံပါတ်3ကတော့အောနေသီဖော်အောနေသီဖော်ကတမန်တော်ရှင်ဘောလူထောင်ကြတဲ့အခါမှာရှင်ဘောလူကိုတွေ့ခွင့်ရအောင်ခဏခဏတောင်းဆိုပြီးလာတွေ့ခဲ့တယ်ပုဂ္ဂိုလ်ဖြစ်တယ်ရှင်ဘောလူကသစ္စာရှိတယ်ဆိုတဲ့ပုဂ္ဂိုလ်ထဲမှာသူပါတယ်ဆိုတာတွေ့ရတယ်။နံပါတ်4ကတော့မာကုဆိုတာဘာနာဘာရဲ့တူဖြစ်တယ်ဒီပေတရုထောင်ကျတဲ့အချိန်မှာသင်ဝင်သူတွေစုတောင်းတဲ့အိမ်ရဲ့အိမ်ပိုင်ရှင်မာရိရဲ့သားလည်းဖြစ်တယ်သူကမာကုအမိသက်ကိုရသောယောဟန်သူ့ရဲ့အမိဟောင်းကယောဟန်ဖြစ်တယ်ကျူရီယာတို့ယောဟန်တို့သိတယ်တပါးမျိုးသားတွေကတို့မာကုလို့သိတာဖြစ်တယ်။ဒါနဲ့ပတ်သက်တဲ့လေကျွန်တော်အများကြီးလေ့လာခဲ့ပြီဖြစ်ပါတယ်။ဒါတမန်တော်ရှင်ဘောလူပေါ်မှာသူကသစ္စာရှိတဲ့အထဲမှာသူပါတယ်။ရှင်ဘောလူကနောက်ဆုံးသူ့ကိုခေါ်ခဲ့ပါလို့တော့တောင်းဆိုရတဲ့အထဲမှာပါတယ်။အဲ့တော့ဒါလေးတွေကတော့ကျွန်တော်နည်းနည်းပြန်နှွှေးပြခြင်းဖြစ်တယ်။နောက်တစ်ယောက်ကတော့တီတုတိုက်တက်စ်ကရီတီချုံးမှာတမန်တော်ရှင်ဘောလူကသူ့ကိုသာသနာပြုဖို့ထားခဲ့တာဖြစ်တယ်။သင်းအုပ်ဆရာတွေနဲ့သက်ဆိုင်တဲ့ဓမ္မကျင့်ဝတ်နဲ့ပတ်သက်ပြီးတတူအော်ရဆာမှာရှင်ဘောလူကအများဆုံးတတူသူ့ရဲ့သားတစ်ပည့်ပေါ့လေပြောလို့ရတယ်လှုပ်ဖို့ဆောင်ဘက်လည်းပြောလို့ရတယ်တတူကိုအများကြီးသွန်သင်ဖော်ပြခဲ့တယ်ဆိုတာကိုတွေ့ရပါတယ်။နံပါတ်6ကတော့ကရကီ။ကျန်စာထဲမှာကရကီကသူလည်းဂလာတိပီကိုရှင်ဘောလူရဲ့စိတ်ခိုင်းခြင်းကိုသူခံရတယ်။မထင်ရှားပေမဲ့သူရှင်ဘောလူပေါ်မှာသစ္စာရှိခဲ့တယ်ဆိုတာတွေ့ရတယ်။နံပါတ်9ကတော့အေဖပျောဒိတ်အေဖပျောဒိတ်ဆိုတာကတမန်တော်ဇင်းတော်မှာဖိလိပ္ပိအသင်းတော်ရဲ့သင်းဥဆရာဖြစ်တယ်။တမန်တော်ရှင်ဘောလူယောမထောင်မှာကျင်းကျနေတဲ့အချိန်မှာဖိလိပ္ပိဇင်းတော်ရဲ့အသင်းသူသင်းသားတွေပါဝင်တဲ့ရရှိတဲ့အကောင်းကြီးတွေကိုစုပေါင်းပြီးသူကဒီအေဖပျောဒိတ်လို့ခေါ်တဲ့ဖိလိပ္ပိဇင်းတော်ရဲ့သင်းဥဆရာကအလွန်ဝေးတဲ့ယောမထောင်ကိုရှင်ဘောလူကိုလာတွေ့ပြီးစားစရာတွေအလွန်ငွေတွေလာရောက်ထောက်ပံ့ခဲ့တယ်ဆိုတာကိုတွေ့ရတယ်။အဲ့ဒီလမ်းကကျန်းလွန်လို့တည်မလောက်အောင်သူဖြစ်ခဲ့ဘူးတဲ့။သူဗိမေဖျားခင်သူ့အသက်ပြန်ပြီးတယ်ဒါကြောင့်ရှင်ဘောလူကအေဖပျောဒိတ်ကိုအလွန်ချီးကျူးခဲ့တယ်ဆိုတာကိုတွေ့ရတယ်ဒါလေးကတော့ကျွန်တော်နည်းနည်းပြန်နှွှေးပြခြင်းဖြစ်ပါတယ်နောက်နံပါတ်၈ကတော့ဒုခိတ်ဖြစ်တယ်ဒုခိတ်သူကရှင်ဘောလူရဲ့လှုပ်ဖို့ဆောင်ဘက်ဖြစ်တယ်ရှင်ဘောလူဆေလွတ်တဲ့နေရာကိုသူသွားခဲ့တယ်ဂလာတိပီကိုသူသွားခဲ့တယ်ဒီဒုခိတ်နဲ့ပတ်သက်ပြီးတော့เนาะရှင်ဘောလူဆေလွတ်တဲ့နေရာကိုသူသွားခဲ့တာဖြစ်တယ်ဒုခိတ်ကအေဖက်မြို့ကိုသူသွားခဲ့တယ်မထင်ရှားပါဘူးသို့ပေမဲ့ရှင်ဘောလူရဲ့အားကိုးရတဲ့သူတယောက်တည်းမှသူပါတယ်ဆိုတာကိုတွေ့ရပါတယ်။နောက်နံပါတ်9ကတော့တိမောသေတိမောသေဆိုတော့ရှင်ဘောလူရဲ့သားတစ်ပည့်ဖြစ်တယ်။သူကရှင်ဘောလူပေါ်သစ္စာရှိတယ်။ရှင်ဘောလူနဲ့18နှစ်လက်တွဲပြီးအမှုတော်မြတ်မှာအစီခံခဲ့တယ်။အိဖက်သင်းတော်ရဲ့သင်းဥဆရာတူဖြစ်တယ်။တမန်တော်ရှင်ဘောလူရဲ့အယိုက်ယာကိုပြန်လည်ခံယူတဲ့သူလို့ပြောရင်လည်းမမှားပါဘူး။သူအဖေကတပားမျိုးသားဖြစ်တယ်သူအမေကဂျူးလူမျိုးဖြစ်တယ်တိမောသေကဒီသာသနာပြုခီးစဉ်မစခင်မှာသူအေးပြားလှီးခြင်းခံခဲ့ရတယ်ပြောချင်တာအေးပြားလှီးတယ်ဆိုတာနာကျင်တယ်
နာကျင်တဲ့ကြားတွေကအမှုရမြတ်မှာအစီခံတဲ့တခြားရှင်ဘောလူရဲ့ချီးကျူးခြင်းခံရတဲ့သားတွေထဲမှာတိမောသေပါတယ်ဆိုတာတွေ့ရတယ်။ဒီနှစ်တိမောသေဆိုတာကကမ္ဘာကြီးရှင်ဘောလူနောက်ဆုံးဘုန်းတော်မဝင်စားခင်သူ့ရဲ့သားတစ်ဖက်တိမောသေကိုအသေးစိတ်မှားကြားတဲ့အကျမ်းလို့ပြောရင်လည်းမမှားသလိုအထူးသဖြင့်ရှင်ဘောလူဘောသစ္စာရှိတဲ့လုပ်ဖို့ဆောင်ဘက်တွေနဲ့သစ္စာမဲ့တဲ့လုပ်ဖို့ဆောင်ဘက်တွေကိုဒီနှစ်တိမောသေမှာအများဆုံးဖော်ပြထားရဲဆိုတာတွေ့ရတယ်ရွယ်ချက်ကတော့သူ့သားတစ်ဖက်တိမောသေရှင်ဘောလူဘုန်းတော်ဝင်စားတဲ့အခါဒီလူတွေကိုသတိထားတတ်ဖို့သစ္စာမဲ့တဲ့သူတွေကိုသတိထားတတ်ဖို့သစ္စာရှိတဲ့သူတွေပေါ်အကောင်းဆုံးပြန်တုံ့ပြန်တတ်ဖို့သွန်သင်ခြင်းလို့ပြောရင်လည်းမမှားပါဘူးဒါလေးကိုလည်းကျွန်တော်အများကြီးလေ့လာခဲ့ပါပြီပြီးတော့ iPad မျိုးရဲ့iPad မျိုးနဲ့ပတ်သက်ပြီးထင်ရှားတဲ့အချက်9ချက်ကိုလည်းဒီတိမောသေကိုကျွန်တော်ရှင်းပြရင်းနဲ့အများကြီးဖော်ပြခဲ့ပြီးဖြစ်ပါတယ်ဒီကနေ့ကတော့ကျွန်တော်နံပါတ်10 Irritu အကြောင်းကျွန်တော်လေ့လာမှာဖြစ်ပါတယ်เนาะ Irritu အဲ့တော့ Irritus Irritus အဲ့တော့ဒီ Irritu ဆိုတဲ့ပုဂ္ဂိုလ်ကသူ့နာမည်ရဲ့အဓိပ္ပာယ်ကချစ်မြတ်နိုးသော Beloved เนาะချစ်မြတ်နိုးသော Beloved အဲ့တော့Irritu ကသူလည်းကျန်းစာထဲမှာသူ့အကြောင်းတော့အများကြီးထင်ထင်ရှားရှားတော့မတွေ့ရပါဘူး။အဲသူနဲ့ပတ်သက်ပြီးချက်နှစ်ချက်လေးပဲဖော်ပြခြင်း ਨੇ ။နံပါတ်1ချက်ကတော့ရှင်ဘောလူရဲ့လှုပ်ဖို့ဆောင်ပဲဖြစ်တယ်။သူလည်းရှင်ဘောလူရဲ့လှုပ်ဖို့ဆောင်ပဲဖြစ်တယ်။ကဲသူ့အကြောင်းကဲနှစ်တိခန်းကြီးလေးအငယ်20ကျော်ဖတ်ကြည့်မယ်။ Irritu သည်ကောရိန္သုမြို့၌နေ၏။အော်ဒီအောင်ကြည့်ခြင်းအဖြစ် Irritu ကိုသူကကောရိန္သုမြို့ကိုရှင်ဘောလူကကောရိန္သုမြို့မှာထားခဲ့တယ်ဆိုတော့တွေ့ရတယ်။အဓိကအမှုတော်မြတ်မှာအစီခံဖို့ဖြစ်တယ်။အဲ့တော့ဒီ Irritu ကရှင်ဘောလူရဲ့လုပ်ဖို့ဆောင်ဖက်ဖြစ်တယ်နံပါတ်1နံပါတ်2ဒုတိယချက်ကတော့မထင်ရှားပေမဲ့ရှင်ဘောလူထားတဲ့နေရာမှာသူကဖခင်ရဲ့အမှုတော်မြတ်ကိုအစီခံတဲ့ပုဂ္ဂိုလ်ဆိုပြီးကျမ်းစာမှာကပီးတည်ခြင်းခံရတယ်သူထင်ထင်ရှားရှားတော့မဟုတ်ဘူးဒါပေမဲ့တမန်တော်ရှင်ဘောလူထားတဲ့နေရာမှာသူကသစ္စာရှိစွာအစီခံတယ်ဆိုတော့တွေ့ရတယ်ဒါကြောင့် Irritu ကိုတမန်တော်ရှင်ဘောလူကကောရိန္သုမြို့မှာထားခဲ့တောက်ဒီနှစ်တိလေး20မှာ Irritu နဲ့ပတ်သက်ပြီးကြောင်းမဲ့တွေ့ရတယ်Irritu သည်ကောရိန္သုမြို့၌နေ၏အဲ့တော့ကောရိန္သုမြို့၌နေတယ်ဆိုတော့တမန်ရှင်ဘောလူက Irritu ကိုကောရိန္သုမြို့မှာထားခဲ့တာအဲ့တော့ဒီကောရိန္သုမြို့မှာ Irritu ကသာသနာပြုနေတယ်ဆိုတဲ့သဘောမျိုးသွားတွေ့ရတယ်ဒါကြောင့်သူနဲ့ပတ်သက်ပြီးနှစ်ချက်ကတော့နံပါတ်1ရှင်ဘောလူရဲ့လှုပ်ဖို့ဆောင်ဖို့ဖြစ်တယ်နံပါတ်2ကတော့မထင်ရှားပေမဲ့ရှင်ဘောလူပေါ်မှာသေသည့်တိုင်အောင်သစ္စာရှိပြီးအစီခံခဲ့တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်ဆိုတာကိုကျွန်တော်သိဖို့ဖော်ပြလိုတယ်အဲ့တော့ကျမ်းစာထဲမှာအဲ့လိုပဲ Irritu လို့ပဲမထင်ရှားပေမဲ့သူတို့အပြင်ဘုရားသခင်ကကြီးတဲ့နမိတ်လက္ခဏာတွေဖြစ်စီတဲ့အမျိုးသမီး၃ယောက်ဖော်ပြခြင်းနဲ့ Irritu ကတော့မျိုးသားဖြစ်တယ်။ကျမ်းစာထဲမှာမထင်မရှားပဲဒါပေမဲ့သူတို့အပြင်ဘုရားသခင်ကအများကြီးအသုံးပြုခဲ့တယ်။သူတို့ကိုဘုရားအသုံးပြုခဲ့တယ်။ဘုရားဘုံထင်ရှားတဲ့နေမှာသူတို့ပါတယ်။နံပါတ်၁ကမထင်ရှားပေမဲ့သူ့အပြင်ယွာတယွာလုံးပြောင်းလဲသွားတယ်။အဲမျိုးသမီးမထင်ရှားဘူး။သူ့လူတွေကကျင်ထားတယ်ဒါပေမဲ့သူ့အားဖြင့်ယွာတကွာလုံးပြောင်းလဲသွားတယ်။အဲ့မျိုးမျိုးကဘာလို့လဲဆိုတော့ရှမာရိမျိုးသမီးဖြစ်တယ်။ရေရင်းသားမှာဒီမျိုးသမီးရေလာခတ်တယ်။သခင်ရှုနဲ့တွေ့ပြီးသူ့သက်တာပြောင်းလဲသွားတယ်။သူ့တကယ်တော့တကွာလုံးကလက်မခံဘူး။ရှမာရိမျိုးကလက်မခံဘူး။ရှမာရိယွာမှာရှိတဲ့လူတွေလက်မခံဘူး။ဒါပေမဲ့သူသခင်ရှုခေါ်သွားတဲ့အခါအဲ့တကွာလုံးကသူ့ပြန်လက်ခံ။ဘာကြောင့်သခင်ရှုပါလာလို့။နောက်တကယ်ကျွန်တော်တို့သက်တာမှာဟလာသခင်ရှုပါလာရင်သခင်ရှုအားဖြင့်လက်ခံခြင်းရှိတယ်ဆိုတာတွေ့ရတယ်။တော့ဒီမျိုးမီးကိုလူတွေကယုံတာမဟုတ်ဒီမျိုးမီးကသခင်ရှုကိုခေါ်ပြီးတော့အဲ့ယွာမှာနှစ်ရက်တရားဟောခိုင်းတာသခင်ရှုကတရားဟောတော့တရားလုံးနီးပါပြောင်းလဲသွားတယ်နောက်ဒီအကြည့်ကြပြန်ဒီမျိုးမီးမထင်ရှားဘူးအဲ့သူ့ဘီမဲ့လေသူ့အဖြစ်ဒီရှမာရိတရားလုံးပါဖြစ်လေသခင်ရှုရဲ့ကောင်းမြတ်ခြင်းကိုသိသွားရတယ်နောက်ဒုတိယမျိုးမီးတယောက်ကတော့ကျွန်မလေးမိမအိမ်ကိုမတရားဖန်ဆီးခေါ်ဆောင်ခြင်းခံရတဲ့ဣသရေကျွန်မလေးဖြစ်တယ်အလိုလျောက်သောသူလမ်းလျှောက်နေရအတလို့ဖမ်းခံရတယ်သူမထင်ရှားပါဘူးနာမည်တော့မရှိပါဘူးကျန်သမားဒီကျော်မလေးကနာမည်မပါဘူးဒါပေမဲ့သူကနာမည်တော့မရှိဘူးဖယားနာမတော့သူ့ထဲမှာရှိတယ်ပြန်ပြောချင်တယ်ကျော်မလေးကနာမည်မရှိဘူးဒါပေမဲ့ဖယားရဲ့နာမတော့သူ့ထဲမှာရှိတယ်သူ့နာမည်ကိုလူတွေမသိဘူးဒါပေမဲ့ဖယားရဲ့နာမတော့ကြောင့်ဒီမိန်းကလေးရဲ့စကားတခွန်းကြောင့်နေမအနုပြောက်သွားအကျမလေးမထင်ရှားဘူးဒါပေမဲ့ကြီးစွာနမိတ်လက္ခဏာဖြစ်စီတယ်ဆိုတော့သမချမ်းစာအဖြစ်တွေ့ရတယ်။နောက်ဒီနေ့ချက်သောညီကောင်မကတင့်နာမည်ကိုသူများမသိလေကိစ္စမရှိပါဘူးမိတ်ဆွေ။တင့်ထဲမှာဖခင်ရဲ့နာမတော်ရှိရင်အဲ့ဒီတင်ရှိနေတဲ့နေရာမှာ
ဖခင်ရဲ့နာမအဖြစ်ကြီးစွာသောဘုန်းထင်ကြားခြင်းရှိလိမ့်မယ်ရှိလာလိမ့်မယ်ရှိခဲ့တဲ့ထက်ရှိအောင်မှာဖြစ်တယ်ဖခင်နာမဘုန်းကြီးပါစေတောင်းဒီကျော်မလေးကိုလူတွေကဥပက္ခပြုထားပေမယ့်သူ့ထဲမှာဖခင်ရဲ့နာမရှိတော့သူပြောတဲ့စကားကိုနေမန်မိန်းမနားထောင်ပြီးနေမန်ကိုယ်တိုင်ရှမာရိပြီးသွားပြီးအေလိရှေရဲ့အမိန့်ကိုနားထောင်တဲ့အခါယော်ရမ်မြစ်မှာ9ချိန်နှစ်ပြီးအနုပြောက်သွားတယ်။ဒါမှရှင်ရှားပေမဲ့သူတို့အဖြစ်ဘုရားသခင်ကကြီးစွာအလုပ်လုပ်ခဲ့တယ်ဆိုတော့တွေ့ရတယ်ဒီကျွမလေးအဖြစ်။နံပါတ်3တတိယတစ်ယောက်ကတော့ဓမ္မစစ်ချမ်းထဲမှာဒေါကာဆိုတဲ့မျိုးသမီးဒီကတော့ဒေါကာမထင်ရှားပါဘူး။သူ့လက်ထဲမှာအကလေးတစ်ချောင်းပဲရှိပါတယ်။သူမထင်ရှားပေမဲ့သူတည်တဲ့အခါပေတရုတောင်ချက်ချင်းသွားသူချီချီမမတော့လုတ်ခဲ့တာမဟုတ်ပါဘူး။ဒါပေမဲ့သူ့မှာရှိတဲ့အကလေးတစ်ချောင်းနဲ့သူလူပေါင်းများစွာသူပြုစုခဲ့တဲ့အခါမှာဒေါကာလူတွေကသက်ပြန်ရှင်စေခြင်းတယ်။အဲဒီမှာပေတရုကဆုတောင်းတဲ့အခါဒီမျိုးမျိုးအသက်ပြန်ရှင်တယ်။ဘာပေတရုကဆုတောင်းပြီးစကားတခွန်းပြောတယ်တပိသာထလို့တပိသာဆိုတဲ့ဒိဗ္ဗကမိမကြီးလို့ဒိဗ္ဗရပါတယ်။နော်။မိမကြီးထလို့ဆိုတော့ဒီမျိုးမျိုးထထိုင်။အဲ့တော့ဒေါကာရဲ့သက်တာဟုတ်လား။ဘာမှမထင်ရှားတဲ့အမျိုးကြီးဒါပေမဲ့သူ့လူတွေကမသိစေချင်ဘူးပြသူ့လူတွေကချစ်ကြတယ်အဲ့ဒါအဟုန်းစရာကောင်းတယ်သူမထင်ရှားဘူးသူ့တကဘာလုံးမသိဒါပေမဲ့သူ့နီးနားမှာရှိတဲ့လူတွေကတော့သူ့ချစ်နေကြတယ်ဒါတကယ်ချစ်တော်ညီကောင်မလားသူ့တကဘာလုံးမသိလေကိစ္စတော့မရှိပါဘူးဒါပေမဲ့သူ့နီးနားမှာရှိတဲ့သူတွေကသူ့ကိုချစ်ခင်ပြီးယူသေးလေးစားပြီးတော့သူ့ထဲမှာဘုရားပုံထင်ရှားခြင်းရှိနေတယ်လို့သူတစ်ပါးကဝန်ခံရသည့်အတိုင်အောင်ကျွန်တော်ကအသက်ရှင်ပြတော်သူဖြစ်ဖို့လိုတယ်။ဒါကြောင့်ဣရတုမထင်ရှားပါဘူး။ဒါတမင်သူ့ကြောင့်ကျွန်တော်ယနေ့ထိပြောရတယ်။ကျွန်တော်ရှင်ဘောလူပုသ္စာရှိတဲ့လူဖို့ဆောင်ပွဲဖြစ်တယ်။ကျမ်းစာထဲမှာမထင်ရှားပေမဲ့ဘုရားသခင်အများကြီးသုံးခြင်းခံရတာ။နံပါတ်၁ရှမာရိမိန်ကလေးယေရနာမှာရေခတ်တဲ့အမျိုးသမီးသူ့အဖြစ်တရွာလုံးသခင်ယေရှုအကြောင်းကိုကြားပြီးသခင်ယေရှုအဖြစ်ပြောင်းလဲတယ်။နံပါတ်၂ကျော်မလေးအဲ့ဒီအမျိုးသမီးလေးနှုတ်ကြောင့်နေမန်သက်တာပြောင်းလဲပြီးအနုပြောက်သွားတယ်။နံပါတ်၃ဒေါကာသူကြီးမမမလုဆောင်နိုင်ပေမဲ့သူလုဆောင်နိုင်တဲ့အကလေးနဲ့သူသူတို့ဘာကိုအကျိုးပြုတဲ့အခါမှာလူတွေကသူ့မသိစေချင်ချစ်ကြသူ့အဖြစ်အဲ့နေရာမှာကြီးစွာသောပြောင်းလဲမှုဖြစ်တယ်ရှင်ပေတရုဆုတောင်းတဲ့အခါဒီမျိုးမျိုးအသက်ပြန်ရှင်တယ်တကယ်တမန်တော်ရှင်ပေတရုဆိုတာယခင်တော့အခေရှုညင်းပယ်ပြီးတော့ကျမတို့ကင်သုံးချိန်ညင်းပြီးတော့နာမည်ပြချိခဲ့တဲ့သူဒါပေမဲ့သူတခေရှုတကယ်ချစ်ပြီးတကယ်ရလာတဲ့အခါသူ့အရေးထိအောင်လူနာပြောက်သူစုတောင်းတာသိတဲ့သူပြန်ရှင်။တော့ရှင်ပေတရုလိုမယုံရတဲ့သူတော်သခင်ရှုကတော့သုံးရည်။ဒီကိစ္စနေ့တိုင်းနှုတ်ကပ်တော်နားထောင်။ဒီနေ့တိုင်းစုတောင်းတယ်၊ဒီနေ့တိုင်းတရားစကားကိုနားထောင်။ This ချိန်မှနေတယ်စုတောင်းနေတယ်၊ကျန်စာဖတ်တယ်၊ဘုရားနဲ့သွားလာ။စိတ်ကိုဒီထက်တော်မှဘုရားသခင်ကပါဖြစ်လေ။အတုံးပြူမှဖြစ်တယ်။တော့ဒီကနေ့အာမင်ငယ်နဲ့ချစ်တော်မိတ်ဆွေစိတ်တမကြနဲ့ဖြစ်ပြနေတဲ့အရာတွမကြီးတွပါနဲ့။ဘုရားကအဲ့ဒီဖြစ်ပြတဲ့ပြဿနာအလုံးဆိုတာတင့်ကိုရင့်ချက်ဖို့ပူတွန်တင်ခြင်းဖြစ်တယ်။တင်ကရှိနေတဲ့နေရာမှာတင့်နာမည်သူများမသိလေကိစ္စမရှိ။ဒါပေမဲ့တင်ကနာမည်နဲ့အသက်ရှင်ရမှာမဟုတ်ဘုရားနာမတော်နဲ့တင်ကအသက်ရှင်ပြီးဘုံထင်ရှားသောတတန်နဲ့အသက်ရှင်ကြပါစို့လို့အပီးရင်နေကုန်ချုပ်လို့ပါတယ်။ဂျာနာသူရောက်ချင်းစီတိုင်းဖျားသခင်သာ၍ကောင်းချီးပေးပါစေ။ကျွန်တော်နှစ်ဖန်အင်္ဂါနေ့မြန်မာစံတော်ချိန်3နာရီခွဲမှာကျွန်တော်ပြန်လည်တွေ့ဆုံမှာဖြစ်တယ်။နှစ်ဖန်တော့17ရောက်မြောက်တမန်ရှင်ဘောလူပေါ်မှာသစ္စာရှိတဲ့17ယောက်မြောက်ပုဂ္ဂိုလ်တူကိုကျွန်တော်ဆက်ပြီးလေ့လာသွားမှာဖြစ်ပါတယ်။ဒီကနေ့ကြည်ရှိခွန်အယူတော်သူအားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေ။ညီသက်ချင်းရှိပါစေ။ဆွတ်တောင်းကြပါစို့။ဖျားသခင်ကြည်ရှိသူအားလုံးကိုကောင်းချီးပေးတဲ့နှလုံးသားမှာနှုတ်ကပတ်တော်မြင့်ဆွဲစေပါ။ဒီဆောက်ဆရာဖြစ်စေပါ။ဘဝမှာတစ်ခါတည်းဟန်ထင်ရှားမှအကောင်းဆုံးဖြစ်မယ်လို့လူဟာထင်တတ်ပါတယ်။သို့ပေမဲ့တမန်ကျမ်းစာမှာဣရတုဟာမထင်ရှားပါဘူး။သို့ပေမဲ့သူသစ္စာရှိတဲ့တမန်တော်ရှင်ဘောလူရဲ့ချီးကျူးခြင်းခံရတယ်ဒီနေ့ကျွန်တော်တို့ကလည်းသစ္စာရှိသောတာရုသစ္စာရှိသောငယ်သားကောင်းဖြစ်သခင်ရဲ့ချစ်ကြွခြင်းခံရလျက်မိမိရှိတဲ့နေရာမှာကိုရောရဲ့နာမတော်ကိုဖော်ပြတတ်သောသူများဖြစ်စေပါကြီးစုတဲ့ဓမ္မပရိသတ်အားလုံးကိုသခင်ရှုနာမနဲ့ကောင်းချီးပေးတဲ့မြန်မာပြည်နဲ့တကမ္ဘာလုံးကနေကြီးစုသောသူများချမ်းမာခြင်းငြိမ်သက်ခြင်းလုံခြုံခြင်းကွယ်ကားခြင်းကောင်းချီးတွေနဲ့ပတ်ရပါအထူးသဖြင့်ဒီကနေ့မွန်းနေ့ကြောက်ရတဲ့ကိုရောသမီးကြီးတော်မိုးမိုးအေးကိုကောင်းချီးပေးပါ၏ယနေ့ကြောက်တဲ့မွန်းနေ့မှာဒီနှစ်ပေါင်းကာလဆင်မြန်သခင်ကြီးနာကောင်းချီးခံစားစေပါခင်မွန်းတဲ့ဥလာသူဖေးသမဘောမှာကွယ်ကာလေးဖျားလက်တော်ဆောင်ထိတ်မှာသမီးနှစ်ယောက်ရဲ့တတ်တာမိသားစုနှစ်ဖက်မျိုးဆွေမျိုးတိုင်းဝိုင်းအားလုံးပေါ်ကောင်းချီးပေးပါသူတို့ဒီကနေ့မွနေ့ကြောက်တဲ့ကိုထိန်ရဲ့မိခင်အဒီသက်68နှစ်ပြည့်သောမိခင်ကြီးကိုသက်ရှိခြင်းကျမ်းမာခြင်းအနာငိမ့်ခြင်းနဲ့ပတ်ရပါကိုထိန်နဲ့တကွာမိသားစုအားလုံးသာ၍ကောင်းချီးပေးပါကျွန်တော်မဖော်ပြပေမဲ့မွနေ့ရှေအားလုံးကောင်းချီးပေးတဲ့
မင်္ဂလာနဲ့ပါလေကြောက်တော့သူအားလုံးကောင်းချီးပေးတယ်ဘုန်းတော်ဝန်ဆောင်သူတွေရဲ့ချက်ရှိတော်မိသားစုများကောင်းချီးပေးတယ်မချမ်းပါတဲ့သူတွေအားလုံးချမ်းသာစေပါအမှုတော်စာကြီးခါနဲ့ပတ်သက်ပြီးခံစားရတဲ့ဝေနာပျောက်ခဲနဲ့ချမ်းသာစေပါဖျားသခင်အစေုံစေကမ်းမှာကုသတဲ့သူတွေအားလုံးချမ်းသာစေပါယောဂကုသမှုတွေကင်းဝေးစေပါရည်ကြီးတဲ့နေရာတွေရေရော့ချစေပါမူတီထန်စွာရွတ်သွမှုတွေဖေရှားပါမြန်မာပြည်နဲ့ကမ္ဘာကြီးကိုဘုရားရဲ့လက်တော်စောင့်ထိန်တဲ့လူသားအလုံးထောက်ပါမှာမိချောင်းခမီးတော်သားတော်သရှင်တော်ဝိညာဉ်တော်သုံးပါးသူဖျားထန်တော်ပါမပြေဝဆုံနေတဲ့ကောင်းကြီးသည်ကြည့်ရှုတဲ့အွန်လိုင်းပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့ကာလဆင်းရဲကောင်းကြီးဖျားဖျားတက်ရောက်တည်ရှိတည်နေပါစေသောအာမင်ကျေးဇူးတင်ပါတယ်ကြည့်ရှုသူအလုံးကိုဘုရားသခင်ကောင်းကြီးပေးပါစေပြန်လည်တွေ့ဆုံကြပါစို့